ကိုဆိုရင်အခုကအရင်တော့ Hollywood ကားတွေထက်ကိုအခု Bollywood ကိုပိုကြည့်ဖြစ်တာပေါ့သူတို့တွေကဇက်ကောင်ရဲ့ look တွေကချိမ့်ဖြစ်တာလေနော်ရှော့ခန်းဆိုလဲတကားထဲမှာ၃မျိုးဆို၃မျိုးလုံးချိမ့်ဖြစ်တာပေါ့ကြောက်စရာကြီးဒါပေမဲ့သူတို့တွေကတစ်နှစ်မှတကားနှစ်ကားတလောက်ပဲရိုက်ကြတာလေကိုတို့တွေကအဲ့လိုမှမဟုတ်တာအဓိက budget နဲ့ပါတယ်ဒါပေမဲ့ကိုတို့ကတော့အဲ့အဲ့ဒီအထဲမှာကိုဖြစ်အောင်ကိုလုပ်တာဥမာတိုက်ဆိုးမှာဆိုရင်ဒီနှခမ်းမွေးဆဆကကိုဘက်ကကို idea နဲ့ကိုလုပ်တာအဲ့လိုမျိုးပေါ့အခုဒီခင်းစော်မှာဆိုလဲနောက်ထပ်တစ်မျိုးပေါ့ပုံစံကဒီအပြင်ပုံနဲ့မတူအောင်ကိုကိုတို့လှုပ်တာပေါ့နော်အဲ့အဲ့ဒါလေးကလည်းကိုကလည်းဝါသနာပါတာပေါ့အဲ့လိုလေးဆိုတော့ဟိုကိုတကယ်တန်ဖိုးထားပါတယ်ပေါ့တစ္ဆာဖြစ်တာစီရင်စီပေါ့အခုကိုမင်းဦးဒါရိုက်တာလုပ်နေတဲ့ဇာကားဆိုရင်အဲ့လိုမျိုးဒီည live sale လွင့်မနေ့ပြန်သွားရိုက်လုံးဝမရအောင်မရဘူးဆိုတာဘာကြောင့်လဲဆိုတော့ကိုပြင်ဆင်ခြင်းနဲ့ကိုဖြစ်ခြင်းနဲ့ဟာနောက်ပြီးကိုမင်းဦးဖြစ်ခြင်းနဲ့ဟာတွေကိုတေချာလုပ်ဖို့အတွက်ကိုဆိုတော့လေအဲ့လိုလေးဆိုတော့ကိုတကယ်ကိုအချိန်လေးကိုကိုတေချာယူလိုက်တယ်ကိုတို့အမှုပညာကိုအရင်အထက်ကိုပို့ပြီးတန်မှုထားလာတာပေါ့အရင်တော့လည်းဟိုအလုတ်ကကိုစီဝင်လာရင်ကိုကလုံးဝမလွတ်ခြင်းနဲ့စိတ်တည်းရအကုန်လွတ်ခြင်းနဲ့စိတ်ဒါပေမဲ့နောက်ပိုင်းညပင်မန်းလာတယ်ပင်မန်းလာတယ်နောက်ပြီးတော့ကိုဆိုရင်မှတ်မှတ်ရရကိုအဲ့ဒီအေးအဲ့တခေါက်ပေါ့မန္တလေးကိုသွားလိုက်တာကိုဇလန်းတို့လေး6ခုတောင်ကိုရိုက်တာကြော်ညာပေါ့နော်6ခုအဲ6ရက်မှာကိုရိုက်တော့အဲ့ဒီမှာကို2ခုလောက်ကကိုကိုကိုရိုင်းကိုကစိတ်တိုင်းမကြတာကိုပြန်ပြီးတော့သင်ခန်းစာယူလိုက်တာပေါ့မလုပ်သင့်ဘူးအဲကိုအဲ့တော့ဆိုရင်ကိုရဲ့ page မှာဆိုရင်လည်းတပတ်တပတ်ကိုဇလန်းတို့လေးကအဲတပတ်ကို2ခုလောက်တင်မယ်ပေါ့ဗုဒ္ဓဘူးစနေဗုဒ္ဓဘူးစနေအဲ့လောက်ကို target ထားထားတာပေါ့အခုကလုံးဝ short ချလိုက်ပြီးတော့4ခုတပတ်တစ်ခုဖြစ်ချင်းလဲဖြစ်မယ်တလမှာနှစ်ခုပဲဖြစ်ချင်းလဲဖြစ်မယ်ရှိတာတော့ရှိနေတာပဲဆိုတော့အဲ့လောက်ကိုကိုစီစစ်လိုက်တယ် quality ပဲပေါ့ဒီကြဘာလို့ဆိုတော့ကိုတို့တွေကကြတော့ကိုတို့တွေကိုအရန်ဟိုမြင်နေရဖို့ဆိုတာထက်မြင်လိုက်တဲ့အချိန်မှာဩသူတေချာလေးလှုပ်ထားပါလားဆိုတော့အဲ့ quality လေးဖြစ်ချင်တာအောင်เนาะအဲ့ဒါကြောင့်မလို့ကိုတို့တော်တော်လေးကယူဆိုင်တော့အခုနညီမလေးပြောတဲ့ဒီဒါအဝယ်စားပိုင်းနေဘာတွေရအစကိုတို့ကဇာညွန့်ကြူဖတ်ပြီဆိုတိသွားပြီညီမလေးရဲ့တည်လားအနုမို့ရင်ကြတော့လေဒါရိုက်တာလူကျင်တဲ့ဟာကိုတို့ဆိုရင်ပွင့်လင်းပြောပြတာဒါတချို့ရက်ဒီမှာဆိုရင်ဇာညွန့်မဖတ်ဘဲနဲ့ရိုက်ခွင်းရောက်သွားတဲ့ရက်တွေတောင်ရှိရယ်အဲမနေ့ကဆိုရင်ကိုမင်းဦးနဲ့စရိုက်တဲ့ရက်ဆိုဟာဒီမှာနှစ်စင်းမဲ့ကိုပါမယ်မနေ့ဖြန်အဲမနေ့ကပေါ့ကိုတေချာလေးဖတ်သွားတယ်အဝယ်စားအစလုံးဝကွက်တိတော်တော်လေးလေလူက stable ဖြစ်တယ်ကွာပူပြီးပြင်ဆင်လို့ရသွားတာပေါ့အဲ့တော့ဟိုဇာညွန့်နေရာလဲကိုတို့တေချာဖတ်ပါတယ်အဲတေချာလဲဂယူဆိုင်ပါတယ်အဲပြီးရင်လဲ editing ကြရင်လဲတော်တော်လေးပဲဒါပေမဲ့တခုတော့ရှိတာပေါ့ညီမလေးရဲ့တချို့ editing ပြီးသွားတဲ့ဥစ္စာမှာဥပမာအခုကြော်ညာလေးပဲကိုတို့တွေပြောဟိုဥပမာထားပြီးပြောမယ်ဆိုရင်ကြော်ညာဇာလန်းတို့လေးဆိုရင်ကိုလက်ခံလိုက်တဲ့ကြော်ညာတခုဆိုရင်တော့ကိုကြည့်လို့ရတယ်အဲဟိုဘယ်လိုခေါ်မလဲဒါရိုက်တာကိုပြီးသွားရင်ညီမလေးကြီးကိုပို့ပေးပါအခုဘုံဆိုလဲဟိုမင်းပုံဆိုလဲကိုပြီးရနဲ့ပို့ပေးတယ်မင်းမဟာသွေးဆိုလဲပို့ပေးတယ်အခုအစဉ်ပြေလားဘယ်လိုလဲအဲ့လိုမျိုးပေါ့ဒါပေမဲ့တချို့ဟိုကိုစီကိုဥတီပြီးလာတာမဟုတ်ဘူးကိုကသေယုတ်ဆောင်မဲ့သွားရတဲ့ဟာကြတော့ကိုဝင်ရောက်ဆွတ်ဖတ်လို့မကောင်းတော့ဘူးပေါ့နော်အဲ့လိုမျိုးအခုဒီတချင်းလေးဆိုရင်လည်းဒါဒီညီလေးကကိုတော့အရင်ပြမယ်ထင်ပါတယ်အဲ့လိုမျိုးလေးပေါ့ခုနဇလန်းတွဲကြတော့တည်ကြတယ်ကိုတို့ယူပြီးကြည့်ခွင့်မရှိတော့ဘူးအဲ့ဒါမဟာဆိုလဲမဟာ MRD4 ဆိုလဲ MRD4 ပေါ့ဒါအဲ့လိုလေးတွေကတော့ဒါကတော့ဟိုဘာဖြစ်ဖြစ်ဟိုကိုတို့ကိုဥဆောင်ပေးတဲ့ဒါ producer တွေကလည်းသူတို့လည်းသိပါတယ်ကိုတို့တွေအခုဒီဖြစ်ပြနေတဲ့ဟာမျိုးတွေကိုတို့မဖြစ်ချင်တဲ့ဟာတွေလည်းသူတို့လည်းဖြစ်ချင်မှာမဟုတ်ပါဘူးအဲ့လိုပဲသွားတာပါဇာယုတ်ကတော့တထက်သေးကြတဲ့ဟာမျိုးတော့မရှိနိုင်ပါဘူးတလားအဲဥပမာအဲနီးဆက်ဆက်ပေါ့လောင်းမှာလောင်းမှာကိုတို့ကအောင်တီရိယဆိုလဲကိုအခုပြောထားတဲ့ဇာတစ်ခုဟာသူတို့ပြောလိုက်တာနဲ့ကိုအောင်ကိုဦးတို့ကတော့ကိုကျော်ကျော်ဦးပေါ့ကိုအောင်ကိုဦးကိုကျော်ကျော်ဦးကတော့တကယ်ကိုကိုလည်းတကယ်ကိုညီကိုလိုသဘောထားတယ်တန်မိုးထားတယ်ဘာလို့ဆိုတော့သူတို့ကကိုမမေ့ဘူးဆိုတာကို2018မှာကိုအနုပညာလောကကိုပြန်ဝင်လာတဲ့ဒုတိယဘဝမှာအဲပထမဦးဆုံးရုပ်ရှင်ရိုက်တဲ့ဂျိုးယုတ်ပေါ့ဂျိုးယုတ်ကတော့ဒါအခုကိုခင်လိုင်ပေါ့အခုဂျေဆုရှင်ကိုခင်လိုင်ကခေါ်တဲ့အချိန်မှာအောင်သီရိထုတ်လို့ရင်းနဲ့စတွေ့တာပေါ့သူတို့တွေနောင်ချိုမှာတွေ့ကြတယ်အဲ့ကတည်းကသူကအဲဒီကိုကြော်ကြော်ဦးနဲ့ကိုအောင်ကိုဦးတို့ကကိုအဲ့သမီးဆိုးရဲ့ဇက်ကိုပြောခဲ့တယ်အကိုရောတိုင်ရုံရောပြောခဲ့တယ်တကယ်သူတို့ပြောတဲ့အတိုင်းကိုဖြစ်အောင်လုပ်တာတကယ်ကိုဖြစ်အောင်လုပ်တာအခုဆိုလဲသူတို့ဒီအခုတိုက်ဆိုးနဲ့အခုကိုတို့ခုနှစ်လပိုင်းမှာတက်မဲ့ဇက်အဲကျမဗီလိန်ထဲမှာကြတော့ကိုကခင်းစော်အဲကိုရဲ့ဇက်ကောင်နာမည်ကအဲဒီတိုက်ဆိုးတို့ခင်းစော်ဆိုလဲသူကပြောလိုက်ပြီဆိုရင်ကိုပဲအဲ့ဒါလားသူကလေအကူနဲ့နော်
အခုအတွက်နော်ဒီဟာအဲသူတို့အဲ့လိုမျိုးကအရန်ကြည်နူရတယ်ကိုတို့တံမိုးထားတာပေါ့သူတို့တံမိုးထားတဲ့အတွက်လည်းကိုတို့လည်းတကယ်ကိုတဆင်ပြီးတဆင်သူကလည်းသူပို့ပြီးတော့ဟိုဘယ်လိုခေါ်မလဲကိုတို့လူချင်းနဲ့ပန်းနိုင်လေးတွေရောက်ရောက်လာတာပေါ့အဲ့တော့ဟိုသူတို့ဟိုလုံးမဲ့ဟွာထဲမှာအစီအစဉ်ထဲမှာနောက်ထပ်ဇက်ကောင်တစ်ခုကအဲ့လိုပေါ့ဒါပေမဲ့ဟိုတိုက်ဆိုးလိုပုံစံမျိုးကြီးတော့မဟုတ်ဘူးပေါ့ညီမလေးရဲ့တေချာတာတော့ခွဲထွက်မှရမှာပေါ့ကိုကအဲ့ဒီဟာဆိုကိုကမြင်လိုက်ပြီကိုဘယ်လိုပုံစံလုပ်မလဲဆိုတာတော့ကိုကတွေးတောင်တွေးထားပြီးွားရဲ့အဲ့လိုမျိုးအဲ့လိုမျိုးဒီကကကိုမင်းဦးကကိုတို့အရင်တည်းကလည်းတကယ်ကိုအရန်ချစ်ခဲ့ရတဲ့အကူပေါ့နော်ကို2018ကိုအနုပညာလောကကိုပြန်ဝင်လာတဲ့ကကိုရဲ့ target ကကိုမင်းဦးတို့ကိုရဲအောင်တို့လို့ဖြစ်အောင်လုပ်မယ်ဆိုပြီးတော့ကိုကြိုးစားတာပေါ့နော်တကယ်ကိုရဲ့ hero တွေပေါ့ဘာလို့ဆိုကိုတို့ပြန်ဝင်လာတဲ့အချိန်မှာအသက်အရွယ်ကကိုတို့ကဒါ level တစ်ခုရောက်နေတာပေါ့ဘလို့မတော့ကလေးတွေလိုတော့မင်းသားတော့မဖြစ်နိုင်တော့ဘူးပေါ့အဲဒီ main supporting ပေါ့အဲ့လိုမျိုးဖြစ်အောင်လုပ်ခဲ့တဲ့အချိန်မှာဒါတကယ်ကိုကိုမင်းဦးအဲသူစားရိုက်ခဲ့တဲ့ရုပ်ရှင်ချူစီဆိုလဲကိုတကယ်ကိုအချိန်ပေးပြီးတော့ကြည့်ဖြစ်တယ်ကြိုက်တယ်အခုကျွန်တော်ကလည်းခေါ်တော့ကျွန်တော်စုံညင်တယ်ပေါ့အခုဟာတော့ဒီဇက်ကတော့အဲမဟာကညီမလေးပြုံးပြုံးကြီးကပြောကြတဲ့ဟိုကကိုမင်းဦးကပြောတယ်တဲ့ဒီဦးသက်ထက်ပိုင်နေရာကညီနန္ဒကိုပဲငှားပေးပါဆိုပြီးတော့ဘိုင်နိမ်းနဲ့လာတာအရန်ကြည်နူးကအရန်ကြည်နူးကစိတ်ထဲမှာလေအဲ့လိုဆိုတော့အကူကဖြစ်ချင်တဲ့ဥစ္စာတွေအများနဲ့အကူပြောပြတယ်ကိုကလည်းကိုဖြစ်ချင်တဲ့ဟာကိုသူ့ပြောပြတယ်အဝယ်စားအစားကိုဒီဒီအကူကြိုက်တဲ့အရာအဲ့လိုမျိုးပေါ့နောက်ပြီးတော့ကိုဖြစ်ချင်တာကိုလည်းအဲကိုမင်းဦးနဲ့ကိုနဲ့တိုင်ပင်ထားတာကိုလည်းကိုရဲ့ဒီဇိုင်နာကိုတင်မြင့်ကလုံးဝကိုကွက်တီလုပ်ပေးတယ်အခုနောက်ပြောသလိုပါမင်းသမီးတွေပါတယ်ဆိုပေမဲ့လည်းအဲဒီသူတို့တွေကလည်းသူတို့ဘာလဲသူတို့ပြင်ဆင်มาပဲလေအဲကိုတို့ကအဓိကကိုရဲ့ဇက်ကောင်ကိုပြင်ပြအောင်လုပ်ဖို့ပဲဥမာကိုတို့ရင်သွေးมาဆိုရင်တိုက်ဆိုးကတိုက်ဆိုးကပြင်ဆင်တယ်ဘေဘီကဘေဘီအတွက်ပြင်ဆင်တယ်အဲ့တော့သူပြင်ဆင်တဲ့ဟာကကိုနဲ့အတူတူလုပ်တဲ့အချိန်မှာ तू ကလည်းကိုအတွက် plus ဖြစ်တယ်ကိုကလည်းသူ့အတွက် plus ဖြစ်တယ်အဲ့ဒါဆိုပြီးသွားအောင်ဟိုအရာရာကဟိုကိုအတွက်ကိုအကောင်းဆုံးလုပ်ဖို့လိုတာပေါ့အမို့ကိုအတွက်ကိုလုပ်တယ်ဆိုတာတကူကောင်းဆံမှုပြောတာမဟုတ်ဘူးเนาะအဲကိုအတွက်ကိုပြင်ဆင်ပြီးသွားရင်ရိုက်ကွင်းပေါ်ရောက်တဲ့အချိန်ကျတော့ team work ကတော့လုံးဝရှိမှရတယ်အပေးအယူပေါ့အဲ rehearsal မှာဆိုရင်ညီမလေးပါလုပ်မလဲကိုကပါလုပ်မယ်အဲဒါမျိုးလေးတွေပေါ့အခြေဆက်ပြီးတော့ကိုဆိုလဲအဲ့ဇက်ကရင်သွေးရိုက်တဲ့အချိန်မှာဆိုကိုအနည်းဆက်ဆုံးတချို့ဟွာတွေကအရင်မစုံပြစ်ဘူးလေကိုရဲအောင်လုံးနေတယ်ဆိုတာကိုတို့ကတစင်းနှစင်းလောက်ပဲစုံပြစ်တာပေါ့အဲ့လိုမျိုးဆိုတော့အဲ့ဒီမှာကိုတို့ကဘသူတွေဘလောက်ဟိုလှုပ်ထားရဲဆိုတာကိုတို့မသိဘူး။ဒါသိလည်းမသိချင်ဘူး။ဘာလို့ဆိုတော့ကိုယ့်ဘက်ကိုကိုအကောင်းဆုံးဖြစ်အောင်လုပ်တယ်။အဲမဲ့တကယ်တမ်းကြီးလိုက်တဲ့အချိန်ကအကုန်လုံးကကောင်းနေတာကြောက်စရာကြီး။တယောက်ချင်းစီအကုန်ကောင်းတာလေ။ဒါကြောင့်ဒီဇာကားကြီးကအရန်ပေါက်တာကိုစင်မတို့ကအဆ။နော်တကယ်သူကပါတဲ့သူတွေကိုအကုန်လုံးကိုတကယ်ကိုဟို main နေပဲကိုသဘောထားပြီးတော့လုပ်ပေးတာဆိုတော့လေ။အဲတော့အခုဒီကားမှာဆိုရင်လည်းတစ္ဆာပြဿနာစီရင်စီဆိုရင်လည်းဒါဇာလန်းလေးကကိုတို့ရဲ့အမေပေါ့ကိုတို့ကအဲပိုင် generation ပေါ့အဲကိုကအကိုအကြီးဆုံးကိုရဲ့ညီမကဖူးဆုံးရဲ့အောက်ကစုပန်ထရာရဲ့အောက်မှာညီလေးကကျော်ကျော်အဲမောင်နှမ၄ယောက်ပေါ့အဲအဲ့လိုမှမကျော်ကျော်ရဲ့မွေးစားသားကအေဂျင့်မောင်အဲကိုကကြတော့ရီးစားရှိတယ်ကိုရမ်းချစ်တာကမယ်လို့ဒီဒါပေမဲ့ကိုကရီးစားတော့ရှိပေမဲ့ကိုကအားနာတတ်တာပေါ့အမေကပေးစားတဲ့မိန်းမတော့ယူလိုက်သေးတာမလင်းကိုယူလိုက်သေးတယ်အဲ့လိုအားလဲအားနာတတ်တယ်အဲ့တော့မလင်းနဲ့ကိုနဲ့ရတာကရွှေသမီးအဲကိုနဲ့မယ်လိုဒီနဲ့ရတာကချူးလေးနဲ့ဝင်းအဲယုံဝင်းလွာအောင်နဲ့အဲ့လိုမျိုးလေးတွေဆိုတော့ဇက်ကတော့ဇက်အင်ကတော်တော်လေးကြီးတယ်ဟိုပြောတဲ့ကလည်းဟာပြီးတော့ကတော်ဘဲတဲကိုကအိုက်တာနံပါတ်ကြီးဖတ်လိုက်တဲ့ကလည်းအရန်ကိုသိလားဟိုညီလေးဟိုဟာတို့လည်းပါတယ်လीအာဘလိတ်တို့လည်းပါတယ်လीနော်ဟာတကယ်အရန်မိုက်တယ်ကွာဟိုဒီကားကြီးကတော့ဟိုတော်တော်လေးလဲကိုတို့လည်းဟိုတေချာပါတယ်ဘာကြောင့်လဲဆိုတော့ကိုမင်းဦးရဲ့ပထမဦးဆုံးဒါရိုက်တာဇလန်းတွဲဖြစ်တဲ့အတွက်ဟိုတော်တော်လေးထူးထူးခြားခြားဖြစ်မှာပါဒါတကားဆိုရင်ညီလေးဟိုဟာပေါ့အာနတ်ဖက်တဲ့ဇုံတွဲများဆိုပြီးတဲ့ဇာကားကတော့ကိုမှတ်မှတ်ရရပါတော့ဘာလို့ဆိုတော့အိုက်ကားကကိုစောအာယုံရိုက်ခဲ့တာအဲ့တော့ကတော့ကိုတို့တွေစရိုက်တော့ DVD ပေါ့အာကိုရဲအောင်ရဲ့မာကြီးဆိုးရဲ့အဲတီတီရဲ့ဦးဝဲရဲ့ကိုရဲ့သက်မွန်ရဲ့အဲ့လိုမျိုးလေးရိုက်တဲ့ကားမှာဆိုအဲ့ကားမှာဆိုရင်ကိုစောကတော်တော်ကြီးကိုကို့ကိုအရန်တင်ပေးခဲ့တာဟာမောလိုက်တာကွာညီနန္ဒဟာအဲ့ဒီကကိုတို့တွေကမရဘူးလေကိုတို့နဲ့ဟာတာနေရတဲ့အဲ့မှာကိုတို့ကျတော့ plot ပေါ့ဒီအကြောင်းအရာကိုပဲသွားမှရမှာကိုတို့ကိုယ်တိုင်ကတော့ဟာတာအရန်မလုပ်တတ်ဘူးဥပမာကိုတို့တွေအခုကြည့်လိုက်ညီလေးကိုခင်လိုင်ပေါ့ကိုခင်လိုင်နဲ့ကိုတို့နဲ့ဆိုဟာတာလို့ရင်တကယ်မိုးနဲ့မြည်ပဲလေအကိုကကြည့်တာနဲ့ရည်နေရလေကိုတို့တအားသဘောကျတယ်ဒါပေမဲ့ကိုတို့လိုက်လို့မရဘူးပေါ့အဲ့လိုမျိုးပေါ့အဲ့လိုဆိုတော့
ไอ้ตัวเว้ยคุกูรู้แต่จะบีบีจีนย้ายเลยเดี๋ยวกูจะเอาอย่างนู้นเนี่ยกูรู้ดิพี่หุ่นเลยมาไอ้กูว่าตาตุ้งยังเยอะพี่ไต่รองเยอะกินเยอะติงเลนสูเยอะตุ้งยังเยอะพี่ตัวนั้นเลยไต่รองอ่ะสตีเฟนชาวอยู่ละติงเลนสูอ่ะแจ็คกี้ชาวอยู่ละกินเยอะเจ้าละเจมส์บอลอยู่ละตุ้งยังเยอะพี่ไอ้ลูกมีว่าตัวด่าว่าปลอกกูว่าหี่ยาละวะเนาะไอ้ลูกปงแซมยูเบกูรู้เนี่ยไล่แม่นี่ดิกูรู้ว่าหาตาลูกด่ามิวรอกูรู้เนี่ยมาไล่กูว่าคุณนายนี่รีบเอาตัวว่ากูไม่รู้ส่วนเลยกูรู้ดิมีนท่าร่ากูไม่รู้ส่วนกูรู้ดิยังไงรีดีอ่ะที่ชมูว่าเนาะไอ้สไตล์เนี่ยยี่เล่ไม่ได้เดี๋ยวมาเบียดไปว่ากูรู้ดิเออเด็กเอ็มเอเทียไม่น่าไปว่าเดี๋ยวมาไอ้ลูกมิวส์ว่าตู้หาตาหนีเนี่ยรอกูรู้เลยบลูมาเซมจีมาหมดตู้กูรู้เลยมาเลิกกูเลยไอ้ลูกบ่าวเองนี่เลยโอ้กูรู้นู่นเป็นยังส่วนร่าไล่พัดดาลีกูไปตีชาลีสนิทจะเลวยังบุกเอาเนี่ยไอ้ยังไม่ไล่พัดดาวเลวยังจะรอเลยโอ้ปรีดาเลยไม่ใช่ไปแต่ชาลีพิจารณาหน่อยนะว่ามาจักรองเสียกูยุติดาตมิวบ่เนาะนี่เลย